တော့အဲ့လိုငငယ်မှတချင်းနေဆိုရင်ကရေးတယ်ဒါပေမဲ့ရေးရဆိုဘယ်လိုရေးလဲဆိုအဲ့လိုကိုယ့်တချင်းကိုစိုက်မရေးတတ်သေးဘူးလေအဲ့တော့ငငယ်သေးတော့12နှစ်ဆိုတော့ဟိုကော့တွေပါလေတေချာမတိသေးဘူးရေးလိုက်တာပဲရေးလိုက်တော့အဲ့လိုပဲဖြစ်သွားတေချာမမေ့ဘူးဒီပုံကိုကြားလေရေးဖြစ်သွားတယ်ပေါ့နော်ဂီတာနဲ့မဟုတ်အဲ့တော့ကြာဂီတာနဲ့မရေးဖြစ်ဘူးဒါရင်ခီးသွားနေဆိုလမ်းပေါ်ကားပေါ်မှာဆိုကားမူးနေတာကားမူးနေချိန်မှာရေးလိုက်တာအရင်မမှတ်မိဘူးပထမဆုံးရေးတာတဲ့ဟာဆိုတော့ဒါပေမဲ့တောက်လျှောက်အဲ့တချင်းကိုကြာတော့ကိုကပထမဆုံးရေးတာဆိုတော့အများကြီးခိပင်မိုင်းလောက်ထားတော့လေတောက်လျှောက်တော့တင်းလာတင်းလာရင်လည်းနောက်ဆုံးကြာတော့ဟိုနည်းနည်းအသက်ပြန်ရလာတော့2020လောက်မှာအဲ့တချင်းကိုပြန်ပြီးတော့ကိုဂီတာနဲ့အကျမ်းပြန်သွင်းတယ်ပေါ့နော်ပြန်သွင်းတော့မှနည်းနည်းလိုအပ်တဲ့ဟာလေးတွေပြန်ဖြည့်တာမျိုးလေးတော့ရှိရပါတော့ဒါပေမဲ့အဲ့ chorus ကိုဘလို့ရလာလဲဆိုတော့မမှတ်မိဘူးတော့နာမည်ကအေးလဲဝတ်တုံချစ်ပေါ့နော်ဒါပေမဲ့ဝတ်တုံအခုဒီအာတချင်းစထုတ်တော့ဝတ်တုံချစ်ဆိုရဲ့နာမည်နဲ့လုပ်ထားပါတယ် questions ကပြောရမယ်ဆိုဝတ်တုံကတချင်းစလုပ်မယ်လို့ဆုံးဖြတ်လိုက်တာကကြတော့ဒီသိမကြသေးပေါ့နော်ဒီနှစ်လပိုင်း3လပိုင်းလောက်မှစပြီးတော့မှလုပ်ဖြစ်မယ်ဆိုပြီးလုပ်တော့တကယ်တမ်းထုတ်မှာကအဲ့ဒီအခု question နဲ့တူထွက်ထားတဲ့တီဆိုသူရဲ့တချင်းအဲ့တီဆိုသူရဲ့တချင်းကိုထုတ်ဖို့လုပ်တာဒါပေမဲ့အဲ့လိုမျိုးပေါ့နော်နီးစက်ရာကိုရဲ့ဟိုတငယ်ချင်းလို့ပဲပြောရမှာတငယ်ချင်းလိုမျိုးရယ်ပြီးတော့ဘသုံးရဲ့ဒီမောင်လေးရှိမယ်သူတို့ဘေးနားထောင်ကြည့်တော့သူတို့ကကြောက် questions ကိုပို့ကြိုက်တယ်တဲ့အဲ့ဒါလေးပါတွဲထုတ်ပြီးပေါ့နော်တွဲထုတ်ပြီးလို့ပြောခါကြောက်အဲ့နဲ့အဲ့ questions ကိုလည်းအားလုံးပြီးနေပြီဒီဆိုသူရဲ့တချင်ထုတ်ဖို့လုပ်ပြီးနေပြီခါမှအဲ့ questions ကဒီ9လပိုင်းတရက်နေရဝသုံးမွေးနေ့အဲ့မွေးနေ့မှာထုတ်ဖို့လုပ်ထားပြီးပြီဟာဦးမအဲ့ questions ကလုတ်ဆိုတော့နှစ်ပတ်လောက်ပဲကြာလိုက်တယ်အဲ့ questions ကိုလုတ်ဖြစ်သွားတာထဲ့ဆိုတော့လည်းထဲ့လိုက်တာပေါ့နော်အာပြောမှဆိုအဲ့တချင်ကရေးထားလည်းအရင်ကြာနေပြီအားကြောင့်3အသက်12 73လောက်ပေါ့နော်အဲ့လောက်မှအဲ့ questions ကိုရေးထားတာဆိုတော့အဲ့နဲ့စဉ်းစားလိုက်တယ်ကအော်လို့ဒါတီဆိုသူရဲ့တချင်ကကြာတော့တချင်ထုတ်မယ်စလုတ်တော့မယ်လို့ဆုံးဖြတ်ထားတော့ဒါနောက်ဆုံးရေးတဲ့တချင်အဲ့အချိန်ပေါ့နော်ဆုံးဖြတ်လိုက်တဲ့အချိန်မှာရေးတာနောက်ဆုံးရေးတဲ့တချင်အဲ့မှာတပြန့်ကြည့်လိုက်တော့ questions သူတို့ကြိုက်တဲ့တချင်ကကြောက်လဲပထမဆုံးရေးတဲ့တချင်ဖြစ်နေအောင်ဆိုတော့ပထမဆုံးရေးတဲ့ဟာနဲ့နောက်ဆုံးရေးတဲ့ဟာနဲ့ဆိုတော့မှတွဲပြီးတော့မှလှုပ်လိုက်တာအဲ့နဲ့နှစ်ပုတ်ထွက်လိုက်တယ်ပေါ့နော်နှစ်ပုတ်ထွက်တဲ့ခါကျတော့အဲ့မှာ album ဆိုပြီးတက်လိုက်တော့ first single အနေနဲ့ထုတ်လိုက်တာအစားတော့တပုတ်ပဲထုတ်ဖို့ဒါပေမဲ့ questions ကိုထုတ်ခိုင်းတဲ့သူရှိတော့ထုတ်လိုက်တာသူတို့ထုတ်ခိုင်းတာသူတို့ကြိုက်သူတို့ကြိုက်တဲ့အတိုင်းလဲသူများကြီးကြိုက်ကြတယ်ဆိုတော့ဝမ်းသာပါတယ်ပထမဆုံးရေးရတဲ့အချင်းတွေပေါ့ဟုတ်တယ်ငငယ်တော့ပေါ့နော်ဟောငငယ်တော့အဲ့တော့ရေးတာလည်းဘယ်လိုမျိုးရေးလဲဆိုတော့လို့ကားပေါ်မှာသွားနေနေခီးသွားနေတာခီးသွားနေနေရေးလိုက်တာဟောကားပေါ်မှာအတိုင်းပဲရေးလိုက်တော့အချင်းဖြစ်သွားတာခေါ်နေရတယ်တော့တိုင်းတယ်ဟောအဲ့ဟာလေးဘယ်လိုရအဲ့ဒါလေတကယ်လို့မတော့ရေးတဲ့ဟာလေတေချာမမေငငယ်ငယ်လေးပဲရှိတယ်ဟောသွားငငယ်ငငယ်တော့တချင်းနေဆိုရင်ကရေးတယ်ဒါပေမဲ့ရေးရဆိုဘယ်လိုရေးလဲဆိုတော့ကိုတချင်းကိုစိုက်မရေးတတ်သေးဘူးလေအဲ့တော့ငငယ်သေးတော့12နှစ်ဆိုတော့ဟိုကော့တွေပါလေတေချာမတိသေးဘူးရေးလိုက်တာပဲရေးလိုက်တော့အဲ့လိုပဲဖြစ်သွားတေချာမမေ့ရေးတပုတ်ကိုကြားလေရေးဖြစ်သွားတယ်ပေါ့နော်ဂီတာနဲ့ဂီတာနဲ့မဟုတ်အဲ့တော့ကကြာဂီတာနဲ့မရေးဖြစ်ဘူးဒါရင်ခီးသွားနေဆိုတော့လမ်းပေါ်ကားပေါ်မှာဆိုကားမူးနေတာကားမူးနေချိန်မှာရေးလိုက်တာအရင်မမှတ်မိဘူးပထမဆုံးရေးတာတဲ့ဟာဆိုတော့ဒါပေမဲ့တောက်လျှောက်အဲ့တချင်းကိုကြာတော့ကိုကပထမဆုံးရေးတာဆိုတော့အများကြီးခီးပင်မိုင်းလောက်ထားတော့လေတောက်လျှောက်တော့တင်းလာတင်းလာရင်လည်းနောက်ဆုံးကျတော့ဟိုနည်းနည်းအသက်ပြန်ရလာတော့2020လောက်မှာအဲ့တချင်းကိုပြန်ပြီးတော့ကိုဂီတာနဲ့အကျမ်းပြန်သွင်းတယ်ပေါ့နော်ပြန်သွင်းတော့မှနည်းနည်းလိုအပ်တဲ့ဟာလေးတွေပြန်ဖြည့်တာမျိုးလေးတော့ရှိရပါတော့ဒါပေမဲ့အဲ့ chorus ကိုဘယ်လိုရလာလဲဆိုတော့မမှတ်မိဘူးဒါဆက်နေနေတော့ဘယ်နည်းမှချင်းနေရေးနိုင်ဆိုတော့လေးရောက်ဘယ်တော့ဘယ်နည်းဂီတာနဲ့အကျမ်းဖြည့်တာပြောမှဆိုအဖေဘက်ကအဖေရဲ့အမေပေါ့နော်အဖေရဲ့အမေကကျတော့သူကဆိုကရေးတီးရဆိုကရေးတီးရရပြီးတော့အမေကလည်းအရန်ဆိုတာဝတ္တနာပါတယ်အဖေကလည်းအလိုအဖေတို့ဦးလေးတို့ကလည်းသူတို့ဆိုကရေးတီးမှာအစိုးရအကာတို့လောက်ကြတယ်အဲ့မှာဟိုတော့ကျတော့အဖွားဒီ3နှစ်ခွဲလောက်ခဲ့သူကစီနီယာဝါနဲ့ဟို trainer ပေးတာဟိုပြိုင်မှုပေါ့နော်ဆိုတော့တော့ပြိုင်မှုဆိုကရေးတီးပြိုင်မှုမှမရရတော့မူဂျိုပေါ့လေးတန်းလောက်ဆိုစပြိုင်လို့ရငယ်အဆင့်ဆိုတော့လေးတန်းလောက်ကနေစပြိုင်နေတောက်လျှောက်စာပြိုင်မြောမှာအမှတချင်းကြီးပေါ့နော်တချင်းကြီးပြိုင်နေအဲ့တော့ဆိုတိုင်းနဲ့ပြည်နယ်အဆင့်ကြီးပါရတော့ရောက်ဖူးရဒါမဲ့အဖေကအမြင်မလှစ်ဘူး
အဖွားတော့လုပ်စေချင်တယ်ပြီးတော့နောက်ဆုံးဘယ်လောက်ထိဘယ်လောက်အရွယ်ထိလဲဆိုတော့17နှစ်လောက်ထိမှာတော့ရက်လိုက်တယ်ဘာလို့ဆိုတော့စုကရည်တူရက်လိုက်တယ်ဟိုပညာရေးကိုဦးစားပေးချင်တာပေါ့နော်မိဘရဲ့ကြာပညာရေးကိုဦးစားပေးတယ်ပြီးတော့တော့ကျမကြီးလည်းတိတ်မကောင်းတော့ပညာရေးနဲ့ကျမကြီးဘက်ကိုဦးစားပေးလိုက်တော့ဒီတချင်းဘက်ကိုရက်လိုက်တယ်ဆယ်တန်းပြီးမှပဲဒီဟာပြန်ပြီးတော့မှဂီတာဘက်ကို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 ပြန်လိုက်ခဲ့တာပေါ့ဒါအခုလေဒါပညာရေးပဲတွားနေတယ်အဲတွဲလို့နေဟုတ်တယ်ပညာရေးနဲ့လုံနေရဟုတ်တယ်အေးဒီအဗန်ဒီတချင်းနှစ်ပုတ်ပေါ့နော်တချင်းနှစ်ပုတ်ကိုလုံတော့ဆိုအရန် type ဖြစ်တယ်အချင်းရလေဘတော်ပြီးတော့ပညာရေးလည်းလုံတယ်အခုဒီတချင်းလည်းလုံနေတယ်အေးပြင်ဒီ full time job ကလည်းရှိနေရဆိုတော့လေဆောင်းမိုးပွဲကလုံနေပြီဆောင်းမိုးပွဲကဖြေရတော့မယ်တချင်းကသွားလို့သွင်းလို့မပြီးသေးဆိုအဲ့လိုမျိုးချိန်ရတော့တော်တော်လူခဲ့ရတယ်ဒီလိုနေရအခုလုံးကတော့ကောင်းတယ်ဟုတ်ဘယ်လိုလဲမာရီတော့ကားလေးတို့ question ကကြတော့ဟိုဝတုံအရန်ခုနပြောခဲ့သူကတော့အချိန်မရခဲ့ဘူးနှစ်ပတ်ကျော်လောက်ပဲအချိန်ရခဲ့တာဒါနောက်ဆုံးမှထည့်လိုက်တဲ့ဟာဖြစ်သွားတော့အရှိဒီဒီဆိုသူရဲ့တခြင်းအကြတော့ဝတုံကဘယ်ပုံစံနဲ့ဘယ်လိုလိုချင်လဲပေါ့နော်ပြီးတော့ဘယ်ဟာမှာဘယ်လိုဒူရီယာကိုသုံးချင်တယ်အဒီဒူရီယာမှာဘယ်လိုသုံးတာဟာဘာညာ progression တွေဘာရဲ့ခါကြဝတုံဒါဝတုံရဲ့ဒီ produce လုပ်ပေးတဲ့ကိုကိုကိတ်ကိုသုံးအသေးစိတ်ပြောပြခဲ့တယ်ဒါမဲ့ဒီ question ကြတော့ဒါဘတုံဘယ်လိုပုံစံလိုချင်တဲ့ဟာလောက်ပဲပြောပြခဲ့ရပါတော့เนาะဒါပေမဲ့ကိုကိုကိတ်ကတော့အစအဆုံးသူဘတုံသူရွေးခိုင်းတယ်ပေါ့เนาะ option နဲ့အချိန်မှာဘတုံကဒီလိုဒီဟာလေးကတော့ဘတုံဒီနှစ်ခုပေါအောင်ဘယ်လိုအဆင်ပြေမလဲအဲ့လိုမျိုးပေါ့အကိုလည်းဘတုံနဲ့တေချာတန်တတိုင်မင်းနဲ့လုပ်ခဲ့ကိုကိုကိတ်ကလည်းအများကြီးကူညီပေးခဲ့တာဟုတ်ဒီ AWC shop မှာ hashtag one တေချာ AWC #1 ကြောင့်အခုနကဘတုံပြောခဲ့တဲ့အတိုင်းပဲဘတုံရဲ့ပထမဆုံးရေးတဲ့တခြင်းက questionsအခုဘတုံလုံတော့မယ်လို့ဆုံးဖြတ်ချက်ချပြီးတော့အချိန်မှလုံလိုက်တဲ့ဟာဒီဆိုသူရဲ့တခြင်းဆိုတော့အဲ့နှစ်ပုတ်ဖြစ်နေတယ်နှစ်ပုတ်ဖြစ်နေတော့စဉ်းစားလိုက်တော့ပေါ့နော်ပထမဆုံးနဲ့နောက်ဆုံးပြီးတော့ဘတုံကဒီတခြင်းကိုအခုပညာရေးဘက်လည်းသွားနေတော့ပညာရေးနဲ့ပဲဆက်ပြီးဘဝကိုဟိုဆက်လျှောက်ဖြစ်မလားဒါမှမဟုတ်ဒီတခြင်းပိုင်းပဲဆက်သွားဖြစ်မလားဘတုံသိချာမသိနေဘူးမသိနေတော့အာလုံမယ်လုံတော့ငါပထမဆုံးနဲ့နောက်ဆုံးလုံတယ်လို့ပဲငါသဘောထားပြီးအကောင်းဆုံးလုံမယ်အဲအဲ့လိုမျိုးတွေးထားလိုက်တယ်ပေါ့နော်တွေးထားပြီးတော့မှအာhashtag 1ဆိုပြီးပေးလိုက်တာ #1 ကြတော့အကဲလို့လုတ်ဖြစ်ခဲ့ရဆိုလဲ #2345အဲ့လိုရှိလာနိုင်တယ်ဒါပေမဲ့လည်းအဲ့မှာဒီဒီဟာနဲ့ပဲဘာတော့ရက်သွားမယ်ဆိုလဲရှိနေမယ်ပေါ့နော်အဲ့ဆိုတော့ပြီးတော့ ALWC ကြတော့ဟောတော့နာမည်အရင်က A လဲဘာတော့ချစ်အဲ့ ALWC #1ဆိုပြီးပေးလိုက်တာနောက်တဲ့ #2345 ရောနောက်ပါအဲ့ဒါလည်းတခြားမပြောနိုင်သေးဘူးပေါ့နော် Alban Light ကြီးကတော့နည်းနည်းကြာဖို့တော့မြောင်းကြာအောင်ပဲပေါ့နော်အဲ့တိကျတော့မပြောနိုင်သေးဘူးဘယ်လိုလောက်မလဲမသိဘူးသုံးရဲ့စိတ်ခံစားချက်ပေါ့မူတင်ရပေါ့ဟုတ်ကဲ့မနေ့ကဒီ strategy ဘက်မှာဒါပါတင်ကြမ်းမတော်ကအခုဒီကျောင်းမှာ program တွေအများကြီးရှိရပေါ့နော်အဲ့ထဲမှာမတော်ကဒီBSc Honors ဒီ Computing with Business Management မတော်တက်နေရပေါ့နော်အခုဒီ UK ဘက်က UKLAN ငါဘွဲဝတုံးယူနေရအခုနောက်ဆုံးနှစ်ရောက်ပြီးအောင်စင်းဆောင်နေလို့ပဲပြောအောင်ပါပေါ့နော်အခုမတက်နေရပါတချင်းနေနားထောင်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်နောက်လဲလာမဲ့တချင်းနေရဲ့ပြီးတော့အခုတီဆိုတဲ့တချင်းလဲတနားထောင်ကြည့်ကြည့်ပါတကယ်ကောင်းပါတယ်ဟိုတုန်းကပြောမယ်ဆိုရင်တီဆိုတဲ့တချင်းကိုပိုကြိုက်တယ်ပေါ့နော်အာနားထောင်ကြည့်ကြည့်ပါလို့ question လဲကြိုက်တဲ့သူတွေအားလုံးကျေးဇူးအများကြီးတင်ပါတယ်